ကျွန်တော်အခုဘာပြောတော့မလဲဆိုတော့ဗောနော်ကျွန်တော်တို့ဒီ Android ပေါ်က game တွေဖုန်းပေါ်က game တွေဒါမှမဟုတ်ရှင်ဖုန်းပေါ်က software တွေကိုကျွန်တော်တို့window ပေါ်မှာဘယ်လိုသုံးလို့ရလဲဆိုတာပြောပြပေးတော့မှာဗောနော်ဥပမာအဖြစ်ကျွန်တော်ဆိုလို့ရှိရင်ဒီမှာကျွန်တော်ဆိုလို့ရှိရင်ဒီမှာ CO0 ပါတော့ဗောနော်အဲ့ဒါကိုကျွန်တော်ဒီပေါ်မှာဆော့လို့ရတယ်အဲ့ဒါလေးချက်ပြမယ်ဗောနော်ကျွန်တော်လေးဒါလေးဝင်နေတော့စောင့်ပေးပါโอเคဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ Bluestacks ဆိုတဲ့ application နဲ့ရောက်သွားပြီ software တွေရောက်သွားပြီပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ COC ကိုကျွန်တော်တို့ဒီဖုန်းထဲပုံစံအတိုင်းပဲဒီကွန်ပျူတာပေါ်မှာဆော့လို့ရတယ်ပေါ့နော်ခဏလေးစောင့်ပါဆိုလို့ရှိရင်နည်းနည်းတော့ကြာရဘာလဲမသိဘူးโอเคရပြီ super set ဟုတ်ပြီဒီမှာ COC တဲ့ဝင်နေပြီပေါ့နော်တော့ဒီတော့နည်းနည်းကြာပါတယ်โอเคဒါဆိုလို့ရှင်โอเคအမโอเคโอเคဒါကတော့အစမ်းပြရဆိုတော့ဒီလောက်ပဲပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီလိုမျိုးဆော့လို့ရအောင်ဘယ်လို download ဆော့လို့ရမလဲဆိုတာကျွန်တော်နဲ့အတူတစ်ချက်လိုက်ကြည့်အောင်စသဖြင့်ကျွန်တော်ဒီ Chrome browser ကိုသုံးမယ်ပေါ့နော် Chrome browser သုံးပြီးတော့ကျွန်တော်တို့ဘယ်လိုလိုက်ဆမ်းမလဲဆိုတော့ BLUESTACK Bluestacks for ကျွန်တော်က Windows 10 အတွက်ဆိုတော့ Windows 10လို့ပဲရလိုက်မယ်တကယ်လို့ make 0ကြည့်နေတဲ့လူတွေက Windows 7ဖြစ်စေ Windows 8ဖြစ်စေ Windows 11ဖြစ်စေအဲ့ဆိုလို့ရှိရင် Windows Bluestacks ပေါ် Windows 11လို့ရိုက်ပြီးပါဒါဆိုလို့ရှိရင်သူ Bluestacks ရဲ့ဒီပင်မစာမျက်နှာရဲ့နာမည်က bluestacks.com ပေါ့နော်အဲ့မှာကျွန်တော်တို့ဒီမှာသူဆိုတော့ရလိုက်လို့ရှိရင် download Bluestacks app layout on PC Windows က Mac ဆိုတာရှိရဲ့အဲ့လေကျွန်တော်တို့ click တစ်ချက်ထောက်လိုက်မယ်ဟုတ်ပြီဒီမှာဆိုလို့ရှိရင် download Bluestacks 5 download Bluestacks 10ဆိုတာရှိတယ်ကျွန်တော်ကတော့10ကိုမတုံသေးဘူးဒီမှာပေါ့နော် Bluestacks 5ဆိုတာရှိတယ်အဓိကအားဖြင့် Bluestacks 5က Windows 11အတွက် support လုပ်တယ်Windows 11အတွက်ပို့ပြီးကောင်းလုပ်ပေးထားလို့ပြောတယ်နောက်တစ်ခုကကျွန်တော်ဒီမှာဆိုလို့ရှိရင်ကိုယ့်ရဲ့ Windows system က32 bit လား64 bit လားဘာမှမလို့ရှိရင်ဒီ Pi 64ပေါ့နော်ဒီHyper-V ကို support မလုပ်တဲ့ဟာပေါ့နော်ဘယ်လိုလဲဆိုတော့ကျွန်တော်တစ်ချက် system ကိုခေါ်ပြမယ်ပေါ့နော် control shift ဆိုရင်ကျွန်တော်တို့ဒီ control shift ESC ဆိုတာနှိပ်လိုက်ပါတော့တိုင်းနေလို့ရှိရင်ကျွန်တော်တို့ဒီ test manager ပေါက်လေးကြာလာလိမ့်မယ်အဲ့ထဲကကျွန်တော် performance ဆိုတဲ့အထဲသွားလိုက်ပါအဲ့လို့ရှိရင်ပေါ့နော်ဒီ CPU ဆိုတဲ့အထဲမှာကျွန်တော်တို့ဘာတွေ့မလဲဆိုတော့ဒီမှာပေါ့နော် Hyper-V support ဆိုတာလေးရှိရ yes ဆိုတာပါအဲ့လိုဆိုလို့ရှိရင်ကျွန်တော်တို့ဒီ Hyper-V support လုပ်တဲ့ဥစ္စာလေးကျွန်တော် download ဆွဲပေးပါဘောနော်
ပြီးလို့ရှိရင်ကျွန်တော်တို့တွေကWindows ရဲ့64-bit home ဟုတ်ပေါ့နော်အဲ့ဒါကိုဘယ်ကကြည့်မလဲဆိုတော့ဘယ်ကကြည့်မလဲဆိုတော့ကျွန်တော်တို့ဒီ system ဆိုပြီးတော့ရရလို့ရတယ်ပေါ့နော်ဒီ search bar လေးမှာ SYSTEM system information လို့ဒီ search bar မှာရလိုက်ပါပြီးလို့ရှိရင်ကျွန်တော်ကြာလာလိမ့်မယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့တွေကဒီမှာ system type ဆိုတဲ့ထဲမှာ64 base PC ဆိုတာပါတယ်မနော်ကျွန်တော်တို့ကဒီမှာ32 base PC ဆိုလို့ရှိရင်ကျွန်တော်32ဆိုတဲ့32 bit ပေါ့နော်အဲ့ဒါလေးကိုကျွန်တော် download ဆွဲရမယ်ဒီမှာကျွန်တော်ကတော့ Hyper-V လေး support လုပ်တယ်64 bit လေးဖြစ်တော့ဒီအလေကောင်ဟာလေးကျွန်တော် download ဆွဲလိုက်မယ်ဒါ mac address ဆိုလို့ရှိရင်တော့ဒီ Bluestacks 4ပဲရတယ်ပြောတယ်ပေါ့နော်ဒီ Bluestacks 5ကတော့ mac OS address ဆိုလို့ရှိရင်နည်းနည်းစောင့်အောင်မယ်ပြောတယ်ကျွန်တော်တို့ဒီ Hyper-V ကို support လုပ်တဲ့အတွက် download နေပါမယ်အဲ့ဆိုရင်ကျွန်တော်တို့ဒီမှာပေါ့နော်သူရဲ့ file လေးကျွန်တော်တို့ဒီဘက်လေးမှာ download ဆွဲသွားလိုက်မယ်အဲ့ဒါကိုကျွန်တော် show in folder ဆိုတာနှိပ်လိုက်မယ်တကယ်လို့ဒီလိုမျိုးပျောက်သွားရပါတော့ file ပျောက်သွားလို့ရှိရင်စိတ်မပူနဲ့ဒီကျွန်တော်တို့ဒီဘက်ကဒီလူရုပ်လေးရဲ့ဘေးနားလေးကအဆက်30လေးနှိပ်ပြီးလို့ရှိရင် download ဆိုတာနှိပ်လို့ရှိရင်ဒီမှာပေါ်လာလိမ့်မယ်အဲ့ဒါထဲမှာ show in folder ဆိုတာနှိပ်လိုက်ပါကျွန်တော်ကအရင်တနေ့ကတော့ download ဆွဲပြီးတာရှိရတဲ့ဒီဟာလေးကိုပြန်ဖြတ်လိုက်တော့မယ်ကျွန်တော်ဒီဟာလေးနဲ့တင်ထားရပေါ့နော် Bluestacks micro installer ဆိုတဲ့ဟာလေးနဲ့တင်ထားရှိရယ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ Bluestacks download ဆွဲပြီးပြီပေါ့နော်ကျွန်တော်တို့ဒီ install တင်ခြင်းဒါလေး open ဆိုတာနှိပ်လိုက်ဒီမှာ run ဆိုတာနှိပ်လိုက်လို့ရှိရင်သူ့အနေနဲ့ install now ဆိုပြီးပို့လိုက်မယ်ဒါက Bluestacks 4ပေါ့နော်အဲ့မှာ install now နှိပ်လိုက်ပါနှိပ်လိုက်လို့ရှိရင်ကျွန်တော်ဘယ်လိုပေါက်လေးကြာလာမလဲဆိုတော့global လေးကြာလာမလဲဆိုတော့ကျွန်တော်တစ်ချက်ပြမယ်ကျွန်တော်တို့ install လုပ်ပြီးတော့ဆိုရင်ဒီ Bluestacks 5ပေါ့နော် main series မှာ Bluestacks 4လေးပြင်မယ်အဲ့ဒါအောင်မှာဒါပဲ click ထောက်ပြီးဖြစ်စေဒီလို right click နဲ့ပြီးလို့ရှိရင် open source form ဖြစ်စေဝင်လာလို့ရှိရင်ကျွန်တော်တို့ဒီလိုပေါက်လေးနဲ့ကြာလာပါလိမ့်မယ်ပြီးလို့ရှိရင်ခဏဆောင်ပေးပါဟုတ်ပြီအဲ့ဆိုကျွန်တော်တို့ဒီ install ဝင်ခြင်းမှာဒီကျွန်တော်တို့ class.clan ဆိုတာလေးကိုကျွန်တော်တို့အစမ်းပြအနေနဲ့ထောင်းဆွဲထားတယ်အဲ့ဒါတော့ပါမှာဒီဟာလေးရမယ် Bluestacks 8တို့ဒါကတော့နည်းနည်းတော့ကွဲမယ်ဒါပေမဲ့ဒီလိုပုံစံမျိုးပဲနော် Play Store Game Center System App Play 1အဲ့လိုပုံစံမျိုးတွေကြာလာနိုင်မယ်အဲ့မှာကျွန်တော်တို့ကစရခြင်းဒီ Bluestacks ပေါ်မှာတင်ဖို့ကနှစ်ခုရှိရဲသူကဒီ Play Store ပေါ်ကနေကို Gmail account Google account နဲ့တခါတည်း sign လုပ်ပြီးတော့ဗောနော် sign လုပ်ပြီးတော့ဒီ game တွေကို direct download ဆွဲရရဒါမှမဟုတ်လို့ရှိရင်အဲ့လိုမဟုတ်ဖ ene မှာပေါ့နော်ဒီတက်ကျွန်တော်တို့ဒီ website တွေပေါ့နော်ကျွန်တော်တို့website တွေမှာသွားပြီး download လုပ်ပြီးတော့ကျွန်တော်တို့ထည့်ပေါ့နော် crap version တွေ download ရဆို crap version ပေါ့နော်ဒီပုံစံ download ထည့်လာလို့ရရတယ်ပေါ့နော်ကျွန်တော်က Play Store ကနေသွားမယ်တခုရှိရကကျွန်တော်တို့ Google account ကဒီ American ဘက်မှာပေါ့နော် VPN နဲ့ခံထားဖြစ်ဖြစ်American ဘက် region မှာ MB နဲ့လောက်ထားမဟုတ်ဘူးဆိုလို့ရှိရင်တချို့တော့အရာလေးတွေမရဥမာဖြင့်ကျွန်တော်ဆိုလို့ရှိရင်ဒီထဲမှာ Guide Master download ဆွဲလို့မရဘူးပေါ့နော်ဒီတော့ကျွန်တော်ဝင်လိုက်ပြီဒါဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုကျွန်တော်ဆိုရှာပြမယ် Guide Master ပေါ့နော်မှာ Guide Master ဆိုတော့မပါဘူးဘာတွေပါလဲဆိုတော့ဘာလဲဆိုတော့ဘာလဲဆိုတော့တခြားတွေ UCAT တို့ဒီ Pro Power Driver တို့ဘာလို့တခြားတွေလာကြရဘူးနော်ဒီ VN တို့ဘာလို့ကြာဒါပေမဲ့ကျွန်တော်Guide Master မရဘူးပေါ့နော်ဆိုတော့ဟုတ်ပြီကျွန်တော်တို့ဘာလုပ်မလဲဆိုတော့ကျွန်တော်တို့ဒီ class.clan ဆိုတာအစမ်းဆောင်လို့ဆွဲခြင်းပဲတကယ်လို့ကျွန်တော်တို့ဒီမလုပ်ရသေးဘူးဆိုလို့ရှိရင်သူ့အနေနဲ့ဘယ်လိုပုံမလဲဆိုတော့မဟုတ်ပါဘူးဘယ်လိုပုံမလဲဆိုတော့ကျွန်တော်တို့ဒီမှာဒီလိုလေးပုံပါပေါ့နော်စခြင်းကျွန်တော်တို့ဝင်လိုက်လို့ရှိရင်ကျွန်တော်ကတော့အကောင့်ဝင်မိတာမဟုတ်အကောင့်ဝင်ရလေးဆိုဒီလိုအဝိုင်းလဲပြီးတော့ဒီလိုမျိုးလေးပေါ်နေလိမ့်မယ်အမှကျွန်တော်တို့ email address တစ်ခုထည့်မယ်ပေါ့နော်အဲ့ဒါကျွန်တော်ပြမယ်
ကျွန်တော်ဒီပေါ့ download ဆွဲပြီးတော့ရှင်ကျွန်တော် install တင်လို့ရှင်သူ့အနေနဲ့429လောက်ထိကိုကျွန်တော်တို့ down အောင်နေဒီတော့Wi-Fi လိုင်းကောင်းတဲ့ချိန်ပြီးလို့ရှင် Wi-Fi ကကိုယ့်အနေနဲ့ဒီ data limit ပေါ့နော်မကန့်သက်ဘဲနဲ့3 လောက်သုံးလို့ရတယ်ဆိုတော့အဲ့လိုမျိုးwireless ပြောပါတယ် wireless ဆိုလည်းအဲ့လိုမျိုးပုံစံမျိုးမှာဆိုလို့ရှင် download ဆွဲပို့ကောင်းတယ်မဟုတ်လို့ရှင်ကျွန်တော်တို့အကြာကြီးစောင့်ပြီးတော့လို့ကြာကြီးစောင့်ရတဲ့ဟာရပြီးလို့ရှင်မပြီးသေးဘူးလားဖြစ်နေလို့ကြည်နေရဥစားတွေအချိန်ကုန်နေဗျပြီးလို့ရှင်ကျွန်တော်တို့ဒီမှာကျွန်တော်ဆွမ်းနာပြောလို့ပဲဒီထဲဝင်သွားလို့ရှိရင်ဒီမှာ class program ဆိုပြီးရလို့ရှိရင်ကျွန်တော်တို့ဒီမှာဒီလိုမျိုးလေးကြာလာရမယ်အမှ install ဆိုတဲ့ဥစားလေးနှိပ်လိုက်ပါနှိပ်လိုက်ပြီးပြလို့ရှိရင်သူ install ဆွဲသွားလိမ့်မယ်ဒါဆိုလို့ရှိရင် play ဆိုတာနှိပ်ပြီးကစားလို့ရပြီပေါ့နော်ဟုတ်ပြီဆိုတော့ဒါတော့ဒီ Google account တွေပါရဲ့ဝင်လာတော့ကျွန်တော်မပြတော့ဘူးပေါ့နော်ဘာလို့လဲဆိုတော့ဝင်တတ်မယ်လို့ထင်တယ်ဒီမှာ Google account တစ်ခုရိုက်လိုက်ပါရိုက်ပြီးတော့ရှင်ကျွန်တော်တို့ password ရိုက်ခိုင်းလိုက်မယ်ပြီးလို့ရှင် password ရိုက်ထည့်လိုက်လို့ရှင်ကျွန်တော်တို့ကစားလို့ရပါပြီကစားလို့ရပြီဆိုတော့ဒီ Android application တွေကျွန်တော်တို့ဒီမှာသုံးလို့ရပါပြီပေါ့နော်ဆိုတော့ဒီနေ့ကတော့ဒီလောက်ပဲဗျဒီ mix ဆိုတော့ဒီပေါ့နော်ဒီ Bluestacks application သုံးနေရရှိလားဘာကြောင့်သုံးပြလဲgame software အတွက်ပဲသုံးလားတခြားဘယ်အတွက်တရောသုံးသေးလဲပေါ့နော်အဲ့ဒါလေးကိုကျွန်တော်ရဲ့ comment မှာဝင်အောင်ဆွေးနွေးပေးသွားနိုင်ပါတယ်တကယ်လို့ဒီ video ထဲမှာဒီပေါ့နော်ဝေဖန်ထောက်ပြစရာတစ်စုံတစ်ရာရှိမယ်ဆိုလို့ရှိရင်ကျွန်တော်တို့ထောက်ပြပေးလို့လည်းရနိုင်ပါတယ်ဆိုတော့ကျွန်တော်တို့နောက် video တစ်ခုမှာပြန်တွေ့ပါမယ်ဒီနေ့တော့ဒီလောက်ပါပဲကျေးဇူးပါ